ကိုဟိုကရဲ့ဇင်းသိမ့်ကြီးရဲ့အခွေရဲ့ Emblem Version ဖြစ်ပါတယ် Hollow နဲ့တီးတာအရင်မိုက်ပါတယ်တီးတယ်နော်အဲ့တော့ကိုက DAGA ပေါ့နော် Do So Fa Si ပေါ့အဲ့ဒါကိုကတော့လွယ်ပါတယ်နော် Pre ပါလဲ B minor G flat minor G A ပဲပါတယ်အဲ့ရမှာပါနော်အဲ့ရှေ့လုံးမှာ Intro လေးအလိုတီးသွားတဲ့ဟာလေးက Guitar lick လေးပေါ့နော်မီဒီယာကတည်းကလေးရအကော်ဒီကိုင်းလာတယ်ဟာလေးသုံးခဲ့ဟုတ်နော်နားမထောင်ဘူးလို့အဲကလေးလည်းရှိမယ်တီးတယ်လို့လည်းတီးမယ်ပေါ့ပြန်လာအောင်ရရှာလာတော့နည်းနည်းခက်တယ် juice မှာရှိတယ်နော် juice မှာ focus ကိုလိုက်ရှာပြီးတော့အဲ့မှာ unblock ကိုရှာလိုက်ဟိုဘာရှင်းနှမျိုးရှိတယ်နော်ဟုတ်နော်ငါဟာလေးလက်ကတူပေါ့ငါအဲ့ဒါဒီအဲ့ဒါမှဒီဒီလာသူ5 shot တလုံးပါနော်သူကဂီတာလက်ပေါ့အမြန်တီးလိုက်တာပါအဲ့တော့တွားလိုက်လမ်းကြောင်းကြီးအဲ့လမ်းကြောင်းသွားမယ်အဲ့တော့အရင်ဆုံးလားမဆွဲတဲ့သူကအရင်နားထောင်လဲဂီတာလက်ကိုရအောင်နော်အဲ့တော့ဘောအဲ့တော့အရင်ပြီးမယ်နော်ရမယ်နော်ကားဒီကထက်လာတယ်အဲဟောက်ပြီးတော့အောက်ကျိုးလူကျိုးအဲပြီးတော့နံပါတ်2ကျိုးလူကျိုးအဲပြီးတော့အောက်သုံးကျိုးလူကျိုးပြီးတော့ဒီမှာရှုပ်သွားလာမယ်ပြန်ပြောမယ်ပြီးတော့ဟောတာတာလာတာတာရမယ်နော်ဒါလည်းကတော့နေဒီမှာအဲ့ပြီးတော့နောက်တစ်ခါဒီမှာတာဒူပြန်လာနော်တာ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 နာနာအဲ့အဲ့လောက်ဆိုမှရှင်းပါမယ်နော်ပြန်ပြီးပါမယ်ဟောပြီးတော့အဲဟုတ်နော်အဲ့ဒါဆိုရင် intro ရပါပြီ